တ်ကြည့်လို့ရင်မပြောမပြီးမတီးမမီးဆိုသလိုပဲပြောစရာကြီးတွေ့လာကြတော့လေရွှေမီးတို့ကတော့နေနိုင်ပါပြောဘူးပြောရအောင်တခြားတော့မဟုတ်ပါဘူးမြမပြည်မှာကလွတ်တော်ဆိုတာကြီးနဲ့ဝေးကွာခဲ့တာရှေ့တွေအများကြီးကြာခဲ့ပြီဆိုတော့အခုကလက်မျိုးထောင်ခေါင်းငိတ်ကျုပ်ဒီလူတော်ကြီးနဲ့အစကြီးကလူတိုင်းသိပဲမှလားဘာပဲပြကြပြတဲ့ကြီးသူ့ခေါ်ထားတဲ့လူတော်အစည်းအဝေးတွေမှာဘာပဲဖြစ်ပျက်ခဲ့တယ်လဲဆိုတာကိုဖြင်းမိနဲ့တူတူပြန်ပြောင်းပြီးတော့စုစားကြရအောင်နော်